ကို၃ရက်ကခရစ်စမတ်နေ့အတွက်ပြင်ဆင်နေကြတာပါဒီဇင်ဘာလ25ရက်နေ့ခရစ်စမတ်နေ့ဆိုရင်ယောဂဖရာကျောင်းမှာသူတို့အဖွဲ့တိခတ်ကြဖို့အတွက်ပြင်ဆင်နေကြတာဖြစ်ပါတယ်လက်စမီလည်းမရှိဘူးဆိုတော့ဘက်ထရီအုပ်ကိုပဲသူတို့အားကိုးနေကြရတာပါသူတို့တီဝိုင်းမှာဖွဲ့သား၄ယောက်ရှိပေမဲ့ဒီကနေ့တီဝိုင်းတိုက်တဲ့နေရာကိုတော့ဘေ့စ်ဂီတာတီးတဲ့တယောက်မလာနိုင်ပါဘူးကျွန်တော်နာမည်ကစောအိုက်တမလားဆိုကျွန်တော်ရဲ့ဂီတတီးတဲ့ညီကစောအစက်ကြီးရဒရမ်တီးတဲ့အညီကစောအလီဘလိုကျွန်တော်တို့ရဲ့တီဝဲအညီကလော့ဂါလီသူတို့ဟာတဝဲခရင်ရေဖြူမြို့နယ်ကင်းချောင်းရွာမှာနေတဲ့ကရင်တိုင်းရင်းသားတွေပါအရင်ကသူတို့ရွာဟာစစ်မြေပြင်တနေရာဖြစ်ခဲ့ပါတယ်စစ်ဘေးတန်းကြောင့်သူတို့တွေရွာကိုပြစ်ပြီးတဝဲရန်ကုန်ကားလမ်းဘေးကစစ်ဖူးရွာကိုပြောင်းသွားကြရပါတယ်ညချင်းရင်ရပြီးတဲ့နောက်မှာတော့သူတို့ရွာကိုပြန်ပြောင်းလာနေတဲ့သူတွေတစားတစားရှိလာနေပါပြီအဲ့ဒီတည်းမှာလောကလင်းတီဝိုင်းဖွဲ့သားတွေလည်းပါဝင်ပါတယ်ကင်းချောင်းဟာအရင်ကပုံစံရွာတရာပြန်ဖြစ်လာဖို့စတင်အာယူလို့နေပါတယ်ဒါပေမဲ့တတော်ကျွိုင်းမြေထဲမှာပါနေတာဆိုတော့ခက်ခဲတွေနဲ့ရုံးကန်နေရစဲပါလမ်းမှန်ဆက်သွယ်ရေးကလည်းမကောင်းလှပါဘူးကုတ်တံရေတံနဲ့တွားရတာပါကင်းချောင်းရွာကိုရောက်သွားတဲ့တရက်တာအတွင်းမှာရုံးကန်အာထုံးမှုနှစ်ခုကိုတွေ့ခဲ့ရပါတယ်လူကြီးတွေကသူတို့ရွာကိုတစ်တော်ကျုံဝိုင်းဧရိယာထက်ကနေဆွဲထုတ်နိုင်ဖို့ရုံးကန်စူးစမ်းနေကြပြီးတော့လောကလင်းဝိုင်းတော်သားတွေကတော့သူတို့တီဝိုင်းအောင်မြင်ဖို့အတွက်ရုံးကန်စူးစမ်းနေကြတာပါ